ကမ္ဘာတဝန်းဖြစ်ပျက်နေတဲ့အဖြစ်အပျက်များစွာကိုဒဝဲဝက်ပရိသတ်တွေသိရှိစေဖို့တပတ်အတွင်းနိုင်ငံတကာရေးရာအစီအစဉ်ကိုတင်ဆက်လိုက်ပါတယ်ဒီတပတ်နိုင်ငံတကာရေးရာမှာတော့အောက်တိုဘာလ22ရက်နေ့ကနေအောက်တိုဘာလ29ရက်နေ့အထိတပတ်တာအတွင်းအဖြစ်အပျက်အချို့ကိုကောင်းတို့ဖော်ပြသွားမှာပါဒီအကြောင်းအရာတွေကိုဒဝဲဝက်ဝိုင်းတော်သားတွေကစီစဉ်တင်ဆက်ထားတာဖြစ်ပါတယ် ဂါဇာဒေသမြောက်ပိုင်းကိုအစ္စရေးစစ်တပ်ကအောက်တိုဘာလ27ရက်နေ့မှာဝင်ရောက်ခဲ့ပြီးဟားမတ်စစ်သွေးကြွတွေရဲ့ပြစ်မှတ်တော်တော်များများကိုတိုက်ခိုက်ခဲ့တယ်လို့အစ္စရေးစစ်တပ်ကပြောကြားလိုက်ပါတယ်။ရဲနှစ်ဆယ်လောက်ကြာလာခဲ့တဲ့စစ်ပွဲမှာအစ္စရေးစစ်တပ်ကမြေပြင်ကနေပထမဆုံးဝင်ရောက်တိုက်ခိုက်တာပါစစ်ပွဲကိုနောက်တစ်ဆင့်တက်ဖို့ပြင်ဆင်တဲ့စစ်စင်ရေးတစ်ခုဖြစ်တယ်လို
က်သမားတွေကိုတုတ်တင်နိုင်ခဲ့သလိုဟားမတ်တို့ရဲ့အခြေခံအဆောက်အုံတွေကိုလည်းဖျက်ဆီးနိုင်ခဲ့တယ်လို့အစ္စရေးစစ်တပ်ကပြောကြားခဲ့ပါတယ်။ညလုံးပေါက်တိုက်ခိုက်ခဲ့ပြီးတဲ့နောက်အစ္စရေးစစ်တပ်တွေဂါဇာဒေသကနေချက်ချင်းတက်ပြန်ဆုတ်ခဲ့တယ်လို့ဆိုပါတယ်။အစ္စရေးဟားမတ်တိုက်ပွဲကြောင့်အစ္စရေးဘက်ကတေဆုံးသူ 1,400 ကျော်ရှိခဲ့တယ်လို့လေကြောင်းတိုက်ခိုက်ခံရလို့ဂါဇာဒေသဘက်မှာတေဆုံးသူ 6,000 ကျော်လာခဲ့ပါပြီ။ပြင်သစ်သမ္မတအမန်နျူရယ်မက်ခရွန်ဟာအစ္စရေးနိုင်ငံကိုအောက်တိုဘာလ24ရက်နေ့မှာတွားရောက်ခဲ့ပါတယ်။အစ္စရေးနဲ့စီးလုံးမှုကိုပြသဖို့နဲ့ဂါဇာဒေသမှာရှိတဲ့အရပ်သားတွေကိုလူသားချင်းစာနာမှုအကာအကွယ်ပေးဖို့လာရောက်ခဲ့တာပါ။ဟားမတ်တွေထိမ့်သိမ်းထားတဲ့ဒဇခန်အားလုံးကိုပြန်လွတ်ပေးဖို့ကထိတ်တန့်ဦးစားပေးဖြစ်တဲ့လို့ပြင်သစ်သမ္မတကပြောကြားခဲ့ပါတယ်။အစ္စရေးတနိုင်ငံနဲ့အထူးကြံမနေစေရဘူးဆိုတာကိုလည်းသိစေလိုတယ်လို့အားပေးခဲ့ပါတယ်။ဟားမတ်အဖွဲ့ရဲ့တိုက်ခိုက်မှုကြောင့်အစ္စရေးဘက်မှတည်ဆုံးသူ 1,400 ကျော်ရှိတဲ့အထက်ပြင်သစ်နိုင်ငံသား30လဲပါဝင်ပါတယ်။အမေရိကန်ပြည်ထောင်စုလူဝီစီယာနာပြည်နယ်မှာအောက်တိုဘာလ23ရက်နေ့ကယင်အစီး158စီးအစုလိုက်စစ်တိုက်ခဲ့ကြပါတယ်။ New Orleans မြို့ဤအဝေးပြေးလမ်းမှာ55ပေါ်မှာနှင်းမြူတွေတအားဆိုင်ပြီးမြင်ကွင်းမကြည်လင်မှုကြောင့်လို့ဆိုပါတယ်။တော်မီလောင်ကျွမ်းမှုနဲ့မနှက်ခဲမြူတွေပေါင်းလိုက်လို့အခြေအနေပိုမိုဆိုးရွားသွားတာပါ။ဒီအဝေးပြေးလမ်းပေါ်ကမတော်တဆဖြစ်ရကြောင်းလူခဏဦးသေဆုံးပြီး25ဦးဒဏ်ရာရရှိခဲ့တယ်လို့ပြည်နယ်ရဲတပ်ဖွဲ့ကထုတ်ပြန်ခဲ့ပါတယ်။တရုတ်နိုင်ငံကကာကွယ်ဝန်ကြီးလီရှန်ဖူးကိုအော်တိုဘာလ24ရက်နေ့မှာရာထူးကထုတ်ပယ်လိုက်ပါတယ်။နိုင်ငံလုံးဆိုင်ရာပြည်သူ့လွှတ်တော်ရဲ့အမြဲတမ်းကော်မတီအစည်းအဝေးကနေအသက်65နှစ်ရှိပြီဖြစ်တဲ့မစ္စတာလီကိုဖယ်ရှားလိုက်တာပါ။မစ္စတာလီရှန်ဖူးကိုဖယ်ရှားလိုက်ရတဲ့အကြောင်းရင်းကိုတော့ပြောပြထားခြင်းမရှိသေးသလိုဝန်ကြီးအသက်ကိုလည်းမခတ်ထားသေးပါဘူး။သူ့ကိုခတ်ထားပြီး9လအကြာမှာဖယ်ရှားလိုက်တာဖြစ်ပြီးပြီးခဲ့တဲ့ဩဂုတ်လကတည်းကလူမြင်ကွင်းမှာမတွေ့ရတော့ပါဘူး။ရခိုင်နိုင်ငံခြားရေးဝန်ကြီးချင်းဂန်ကိုလည်းနိုင်ငံတော်ကောင်စီဝင်ရာထူးကနေဖယ်ရှားခဲ့ပါသေးတယ်။ရုရှားစစ်တပ်ဟာပုံတွင်းနျူကလ িয়ার တိုက်ခိုက်မှုပါဝင်တဲ့စစ်ရေးလေ့ကျင့်မှုတစ်ခုကိုအော်တိုဘာလ25ရက်နေ့ကပြုလုပ်ခဲ့ပါတယ်။ဒီစစ်ရေးလေ့ကျင့်မှုကိုတမရပူတင်ကိုယ်တိုင်ဗီဒီယိုကနေတစ်ဆင့်ကြီးကြပ်ခဲ့တာပါနျူကလ িয়ার စမ်းသပ်မှုတားမြစ်ချက်ကိုဖျက်သိမ်းဖို့လွှတ်တော်မှာမဲခွဲဆုံးဖြတ်ပြီးတဲ့နောက်အခုလိုနျူကလ িয়ার ဘုံကျဲတိုက်ခိုက်လေ့ကျင့်မှုပုံစံတွေပြုလုပ်ခဲ့တာဖြစ်ပါတယ်ယူကရိန်းစစ်ပွဲကြောင့်ရုရှားနဲ့အနောက်နိုင်ငံတွေကြားတင်းမာမှုတွေမြင့်တက်လာချိန်အခုလိုနျူကလ িয়ার စစ်ရေးလေ့ကျင့်တာလည်းဖြစ်ပါတယ်စီရင်လက်ချက်မှုရဲ့ရည်ရွယ်ချက်ကရန်သူရဲ့ထိုးစစ်ဆင်တဲ့တပ်ဖွဲ့တွေနဲ့နျူကလ িয়ার တိုက်ခိုက်မှုတွေကိုရုရှားဘက်ကတုံ့ပြန်နိုင်ဖို့လက်ချက်တာလို့ကာကွယ်ရေးဝန်ကြီးကဆိုပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာဆိုင်ကလုန်းဟာမွန်ဝင်ရောက်တိုက်ခိုက်မှုကြောင့်လူပေါင်း 2,800 ခန့်အောက်တိုဘာလ25ရက်နေ့မှာဘေးလွတ်ရာတိမ်းရှောင်ခဲ့ကြရပါတယ်တဲ့ပင်နဲ့အဆောက်အအုံတွေပြိုကျတဲ့အတွက်လူ2ဦးသေဆုံးပြီးအ ਨੇ ဆုံးလူ10ဦးဒဏ်ရာရရှိခဲ့တာပါကံယူရန်ကြေးရွာတွေနဲ့ကျွန်းတွေမှာမိုးသဲထန်စွာရွာသွန်းခဲ့လို့လျှက်စစ်တအားလိုင်းတွေပြတ်တောက်ကုန်ပါတယ်မုံတိုင်းဟာအော်တိုဘာလ25ရက်နေ့နဲ့အစောပိုင်းမှာစစ်တကောင်းနဲ့ကော်ပစားကံယူရန်ခရိုင်ကုန်းတွင်းပိုင်းတွေကိုလေတိုက်နှုန်းတနာရီ65မိုင်အထိတိုက်ခတ်ခဲ့ပါတယ်အမေရိကန်ပြည်ထောင်စုမှာ Republican အောက်လွှတ်တော်အမတ် Mike Johnson ကိုအောက်လွှတ်တော်ဥက္ကဋ္ဌအဖြစ်အောက်တိုဘာလ25ရက်နေ့မှာရွေးချယ်လိုက်ကြပါတယ်။
အောက်လွတ်တော်ဥက္ကဋ္ဌနေရာကို22ရက်ကြာလက်ဟာနေပြီးတဲ့နောက်ရွေးချယ်လိုက်ကြတာပါသူကအောက်လွတ်တော်ကနေထောက်ခံမဲ့220ကက်ွယ်မဲ220ကူးမဲနဲ့ရွေးချယ်နိုင်ခဲ့ပါတယ်သူကနှစ်ထောင်20ရွေးကောက်ပွဲရက်လက်ကိုပြောင်းပြန်လှန်ဖို့ကြိုးစားပြီးသမ္မတဟောင်းဒေါ်နယ်ထရပ်ကိုဝန်ရံခဲ့တဲ့ရီပါဘလီကန်အမတ်တွေထဲကတူဖြစ်ပါတယ်ဒီမိုကရက်ပါတီကအောက်လွတ်တော်အမတ်220ကူးဦးစလုံးကတော့အော
ဒီနေ့ကတာဝန်ကနေဖယ်ရှားလိုက်ပြီးတဲ့နောက်အောက်လွတ်တော်ဥက္ကဋ္ဌနေရာလက်လက်နေခဲ့တာဖြစ်ပါတယ်။ အမေရိကန်အရှေ့မြောက်ဘက်ဂျန်မိန်ပြည်နယ်အတွင်းအော်တိုဘာလ25ရက်ကတနက်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးအနည်းဆုံးလူ17ဦးသေဆုံးခဲ့ကာဆက်သုံးဦးဒဏ်ရာရရှိခဲ့ပါတယ်။တနက်သမားရောဘတ်ကတ်ဟာတနက်ပစ်လက်ကျစ်ပေးရေးဆရာတဦးဖြစ်သလိုအမေရိကန်အရန်တပ်ဖွဲ့ဝင်တဦးလည်းဖြစ်နေတာပါ။သူဟာဘိုးရင်အာကစားဆိုင်တစ်ခုထဲဝင်သွားပြီးမောင်းပြန်တနက်နဲ့ပစ်ခတ်သွားခဲ့ပါတယ်။ အဲ့ဒီနောက်အနီးဝန်းကျင်ကစကစ်ဂေးဆိုတဲ့ဘားနဲ့အကင်ဆိုင်ကိုထပ်ဝင်ခဲ့ပြီးပြစ်ခတ်ခဲ့ပါသေးတယ်။ဒါကြောင့်ဘိုးရင်ဆိုင်ထဲခုနှစ်ဦးတည်ဆုံးပြီးဘားဆိုင်မှာရှေ့ရောက်တည်ဆုံးကအခြားသုံးဦးကတော့ဆေးရုံမှာတည်ဆုံးခဲ့ပါတယ်။တနက်သမားဟာဆေးမှတ်တမ်းအရစိတ်ကြမ်းမာရေးချိုယွင်းမှုရှိသူလို့သိရပါတယ်။ရဲနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကမင်းပြည်နယ်အတွင်းတက
တဂင်းနစ်စံချိန်တင်နိုင်ခဲ့တဲ့ခွေးကြီးဘော်ဘီဟာ30တနှစ်အရွယ်အောက်တိုဘာလ21ရက်မှာတည်ဆုံးသွားခဲ့ပါပြီ။သူ့ကိုပြီးခဲ့တဲ့ဖေဖော်ဝါရီလကဘော်ဘီဟာကမ္ဘာအသက်အကြီးဆုံးခွေးအဖြစ်ဂင်းနစ်စံချိန်တင်ထားခဲ့တာပါ။ဘော်ဘီဟာပေါ်တူဂီနိုင်ငံအလဲပိုင်းကရွာငယ်လေးမှာနေထိုင်ပြီးပေါ်တူဂီခြံစောက်ခွေးမျိုးစိတ်ဖြစ်တဲ့ရာဖဲရိုခွေးတကောင်ဖြစ်ပါတယ်ရာဖဲရိုခွေးတွေဟာတက်တန်း12နှစ်ကနေ14နှစ်ကြာပဲရှင်သန်နိုင်လေးရှိပေမဲ့ဘော်ဘီကတော့30တနှစ်အထိအသက်ရှည်ခဲ့ပါတယ်အသက်14နှစ်အရွယ်အလဲတန်းကျောင်းသားလေးဟီမန်ဘီကလီကအရေးပြားကင်ဆာကိုကုသပေးနိုင်တဲ့ဆက်ပြားကိုတီထွင်ခဲ့ပြီးနောက်မဲ့ကျော်သိပ်ပံပြိုင်ပွဲမှာပထမဆုစွတ်ခူးသွားခဲ့ပါတယ်အရေးပြားကင်ဆာခံစားနေရသူတွေကအမေရိကန်မှာနှစ်စဉ်တသိန်းလောက်ရှိနေပြီးပြည်မြ8000လောက်တည်ဆုံးနေကြတာပါသူကဗာဂျီးနီးယားပြည်နယ်အန်နန်ဒယ်မြို့အထက်တန်းကျောင်းမှာပညာသင်ကြားနေပြီးငငယ်ကလေးကတီထွင်ရကြိုက်သူဖြစ်ပါတယ်ဟီမန်ဘီကလီဟာ Young Scientist Challenge သိပ်ပံပြိုင်ပွဲမှာပထမဆုစွတ်ခူးနိုင်ခဲ့လို့အမေရိကန်ဒေါ်လာ25,000ရရှိခဲ့ပါတယ်သူဟာဆက်ပြာကိုတီထွင်ဖို့အချိန်၄လကြာခဲ့ပြီးဆက်ပြာတန်ဖိုးကလည်းဒေါ်လာ10အောက်သာရှိနေခဲ့ပါတယ်။သူဟာအီသီယိုးပီးယားမှာနေထိုင်စဉ်လူတွေနေပူပူအောင်အလုပ်လုပ်နေကြတာကိုမြင်ပြီးအိုင်ဒီယာရရှိခဲ့တယ်လို့ဆိုပါတယ်။ပရိသတ်ပေါင်းတို့စေရောကိုပါကျမ်းမာချမ်းသာကြပါစေကြောင်းနဲ့ကပ်ဘေးအမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်ကြပါစေကြောင်းဒဝဲဝက်ဝိုင်းတော်သားတွေကဆုမွန်ကောင်းတောင်းပန်ပါတယ်။နောက်အပတ်မှာလည်းနိုင်ငံတကာရေးရာအစီအစဉ်ကိုစောင့်မျှော်အားပေးကြပါဦးခင်ဗျာ။